အမအခုလုပ်နေတဲ့အလုပ်တွေအကုန်လုံးကအနုပညာရောစီးပွားရေးရောမိသားစုရေးရာရောဒီလူမှုရေးရောကိုလုတ်ချင်နေတဲ့အရာတွေအကုန်လုံးကိုပေါင်းစပ်ပြီးတော့တခါတည်းတနေရာထဲမှာတခုချင်းစီတတ်တတ်လှုပ်ရှားမလို့ပဲနဲ့အကုန်လုံးပေါင်းစပ်နေတာဖြစ်တဲ့အတွက်အခုရှစ်ချက်ရှစ်ချောင်းလှုပ်သွားမဲ့အရာတွေအကုန်လုံးကလည်းအမစီးပွားရေးဆိုရင်လည်းဒါကျမရေးနဲ့ပတ်သက်ပြီးတော့လူတိုင်းကိုမျှဝေပေးနိုင်တဲ့ဒီလူမှုရေးလုပ်ရာနေရာတနေရာလေးလို့ပြောလို့ရတဲ့အပြင်ဒီမှာရင်းမဲ့အမက fancy နဲ့ထိတွေ့ရတယ်ကိုနေ့တိုင်း live link နဲ့အခါကြလို့ရှိရင်လည်းကို fancy ကိုဒီအမှုပညာအလုပ်လုပ်သလိုမျိုးလှုပ်သွားတာဖြစ်တဲ့အတွက်သားသမီးတွေကလည်းမသွားလေရပါနေတော့ဒီတတ်တကြီးတစ်ခုပြီးတစ်ခုလုပ်နေရလို့မခံစားရပါဘူးအဲ့တော့ရှေ့ရှောက်အမလှုပ်သွားမဲ့အရာတွေအကုန်လုံးကအမှုပညာလည်းပါပါတယ်လို့ပြောရင်ရပါတယ်ဒီအရာတွေအကုန်လုံးကိုတစ်ပိုင်းနဲ့တစ်ခါတည်းလုပ်နိုင်မှုဆိုတာကတော့ဘာမှတိတ်ပြီးတော့ချွေချွေထွထွမလိုပါဘူးဒီအရာတွေအကုန်လုံးကိုတစ်ခုချင်းစီခွဲပြီးလုပ်ရမယ်ဆိုလို့ရှိရင်တော့အရန်ကိုဒီတတ်တမမစီကံတကြဆိုရက်အီချင်းတစ်ခုလိုပါတယ်အဲ့အီချင်းကအမမှမရှိပါဘူးအဲ့ဒါကြောင့်အကုန်လုံးပေါင်းလုပ်လိုက်တဲ့အခါမှာအဆင်ပြေသွားပါတယ်လက်ရှိရောက်နေတဲ့ဘဝရဲ့အကျိတ်ပဲနဲ့အမရဲ့ခြေနှက်မှုဆိုလို့ရှိရင်တော့ဆိုရိုးစကားတစ်ခုရှိတယ်တဲ့ဘဝဆိုတာတဲ့အိမ်သာသုံးတဲ့ဆက်ကူလိုပဲတဲ့စပြီးဆွဲဆွဲချင်းမှသူကနည်းနည်းလေးအလုံးဝကြီးတော့တော်တော်နဲ့ကြာကြာနဲ့မကုန်ဘောဒါပေမဲ့အနာနီရောက်လာလို့ရှိရင်မြန်မြန်ကုန်သွားတယ်အလုံးကလည်းသေးပြီးတော့လိတ်လိတ်လေးအလိတ်ကမြန်သွားတယ်တဲ့အဲ့တော့တခုစဉ်းစားလို့ရတာလူတွေဟာဘဝမှာဆက်ဆက်ချင်းတော့နည်းနည်းနှေးတယ်လို့ခံစားရတယ်အသက်ကြီးလာတဲ့မြပို့ပြီးတော့မြန်တယ်လို့ပဲတဲ့တခုရှိတာကတော့ငငယ်တော့တနှစ်ဆိုလို့ရှိရင်လည်းဒါတနှစ်ကကိုယ့်ရဲ့ဘဝကြီးတစ်ခုလုံးလေအသက်နှစ်နှစ်ပြည့်သွားတဲ့အခါမှာတနှစ်ကကိုယ့်ဘဝရဲ့တဝက်ချိုးလို့ပြောလို့ရတယ်အသက်၃နှစ်ပြည့်လာတဲ့အခါမှာတနှစ်ကသူ့ရဲ့၃ပုံ၃ပုံလောက်ပဲရှိတော့တယ်အဲ့တော့အသက်ကြီးလာလေးလေတနှစ်ဆိုတဲ့အချိန်တိုင်းသာပို့ပြီးတော့အစိတ်ပိုင်းဘဝရဲ့အစိတ်ပိုင်းတစ်ခုတိတိလေးပို့ပြီးတော့ဖြစ်သွားလေပြီးတော့မြန်တယ်လို့ခံစားရလေပါပဲဒါမှမဟုတ်ရင်လည်းနောက်တစ်ခုကကြတော့ကိုပျော်နေတဲ့အချိန်စိတ်ချမ်းသာနေတဲ့အချိန်ဆိုလို့ရှိရင်အချိန်ကုန်တာမြန်သွားတယ်လို့ပဲလို့ခံစားရတယ်ကိုအရန်ကိုစိတ်မချမ်းမသာနဲ့တိတ်ပြီးတော့မပျော်ဘူးဆိုလို့ရှိရင်ပြင်းနေအဲ့ဒီအချိန်ကတော်တော်နဲ့ဟာမပြီးနိုင်ဘူးကြာနေတယ်လို့ပဲခံစားရတယ်ဆိုတော့အဲ့ဒီ theory အကုန်လုံးပေါင်းလိုက်လို့လားတော့မသိဘူးအခုချိန်မှာမှရန်လဲပျော်နေပါပြီပျော်တယ်လို့လဲဘွားတစ်နှစ်တန်တစ်နှစ်ကအရန်ကိုပုံမြန်လာတယ်လို့ခံစားရတယ်ဒါပေမဲ့လည်းဒါဘလောက်ပဲအမြန်ဘလောက်ပဲအချိန်ရှိရှိဘွားတူတူလေးဆိုတော့သိလိုက်တဲ့အချိန်မှာအကောင်းဆုံးနဲ့အပျော်ဆုံးဖြစ်အောင်နေမယ်လို့ဆုံးဖြတ်ပြီးတော့အခုချိန်လောက်ငယ်ငယ်တော့ကတခါမှမကြေနပ်ခဲ့ဘူးလို့ပြောရင်ရပါတယ်